ဒီခေတ်နောက်ဆိုရင်တော့ခင်ဗျားတို့ငယ်ချင်းလေးရဲ့နားနေပြီးတော့ပရိသတ်တွေအားလုံးအတွက်စာအုပ်သစ်မိတ်ဆက်ပွဲတစ်ခုပရိသတ်တွေကိုခေါ်ဆောင်ပြီးတော့တင်ဆက်ပြသသွားမှာပါအဲ့တော့ဒီခေတ်နောက်ဆိုရင်တော့ခင်ဗျားတို့ငယ်ချင်းလေးရဲ့နားနေပြီးတော့ပရိသတ်တွေအတွက်တင်ဆက်ပေးမှာပါဒါပေခေတ်နောက်လေးဆိုတော့ရှူတာစာအုပ်သစ်မိတ်ဆက်ပွဲကခန်းနာပဲဖြစ်ပါတယ်အဲ့တော့ပရိသတ်တွေအား
ပညာမောကငယ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။စာပေချစ်ပရိသတ်များအတွက်အခုတင်ဆက်ပေးသွားမှာကတော့ဟောမီဒီယာမှာကျင်းပပြုလုပ်နေတဲ့စာရေးဆရာမရှူရာရဲ့သူ၏ချစ်သူဆိုတဲ့ဝတ္ထုရှိစာအုပ်မိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးသွားမှာပါ။ဒီနေ့ကျင်းပပြုလုပ်နေတဲ့သူ၏ချစ်သူဆိုတဲ့စာအုပ်မိတ်ဆက်ပွဲအခမ်းအနားအနေပြီးတော့စာပေချစ်ပရိသတ်